အခုဆက်ပြီးတော့သတင်းကျဉ်းချုပ်ကိုတင်ဆက်ပေးပါမယ်။အမေရိကန်ပြည်ထောင်စုမှာရဲဝင်နှန်းတချို့ရဲ့လက်ချက်နဲ့လူမဲအမျိုးသား George Floyd ဖိတ်ဆုံးခဲ့ရပြီးတဲ့နောက်လူမျိုးရေးခွဲခြားဆက်ဆံမှုတွေနဲ့ရဲတပ်ဖွဲ့တွေရဲ့ကြမ်းကြမ်းတမ်းတမ်းကင်တွယ်မှုတွေအဆုံးသတ်ရေးတောင်းဆိုဆန္ဒပြပွဲတွေသတင်းပတ်တွေနဲ့ချီဖြစ်ခဲ့ပြီးတဲ့နောက်မှာတော့သမ္မတဒေါ်နယ်ထရမ့်ကလူနည်းစုအတိုင်းဝိုင်းတွေအကြားစီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေရှိလာအောင်နဲ့ကျန်းမာရေးပြည်သူစောက်ရှောက်မှုတွေလည်းမျက်မျှတတရရှိအောင်သူ့အစိုးရကလုပ်သွားမယ်လို့ကတိပြုပြောဆိုလိုက်ပါတယ်။အာဖဂန်နစ္စတန်နိုင်ငံအတွင်းအကြမ်းဖက်မှုနှိမ်နှင်းရေးလုပ်ငန်းတွေမှာအမေရိကန်စစ်ဖက်နဲ့ထောင်လိုက်ရေးတပ်ဖွဲ့တွေအနေနဲ့မှားယွင်းလုဆောင်ခဲ့တာတွေရှိခဲ့တဲ့ဆိုရဲဆွတ်ဆွဲချက်တွေကိုစုံစမ်းစစ်ဆေးနေတဲ့နိုင်ငံတကာပြည်မှုဆိုင်ရာတရားရုံး ICC ကအရာရှိတွေကိုသမ္မတဒေါ်နယ်ထရမ့်ကအမေရိကန်ပြည်ထောင်စုထဲပြည်ဝင်ခွင့်နဲ့တခြားငွေကြေးနဲ့ပိုင်ဆိုင်မှုဆိုင်ရာပိတ်ဆို့တန်ခတ်မှုတွေကြာသပတေးကပဲချမှတ်လိုက်ပါတယ်။ICC ဟာတရားမဝင်တဲ့ဟန်ပြတသက်တရားရုံးဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီး Mike Pompeo ကလည်းပြောဆိုလိုက်ပါတယ်။ We cannot we will not stand by as our people are threatened by a kangaroo court. ဟန်ပြတသက်တရားရုံးတစ်ခုကကျွန်တော်တို့ပြည်သူတွေကိုချိန်ချောက်တာကိုလက်မခံနိုင်ပါဘူး။ဒီအတိုင်းလက်ပိုက်ကြည့်နေမှာမဟုတ်ပါဘူး။ကမ္ဘာ့ဂျပန်ရင်းနှီးတဲ့မဟာမိတ်တွေအထူးသဖြင့် NATO အဖွဲ့ဝင်နိုင်ငံတွေအနေနဲ့လည်းအလားတူဆွဆွဲမှုမျိုးတွေနဲ့ကြုံလာရနိုင်တယ်ဆိုတာကိုသတိပေးပြောလိုပါတယ်ဆိုပြီးအမေရိကန်နိုင်ငံသားရဲ့ဝန်ကြီးမိုက်ပွန်ပေယိုကကြာသပတေးနေ့ကသတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားခဲ့တာပါမြန်မာနိုင်ငံမှာကြာသပတေးနေ့ကကိုဗစ် -19 ရောဂါတက်ခွဲစမ်းသပ်မှုပေါင်း 1200 ကျော်ထဲမှာရောဂါကူးစက်ခံရသူနောက်ထပ်11ယောက်ကိုစစ်ဆေးတွေ့ရှိတဲ့အကြောင်းနဲ့ဒီလူအလုံးဟာပြည်ပနိုင်ငံတွေကနေပြန်လာကြတဲ့သူတွေဖြစ်တယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းက10ယောက်ရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်ကတယောက်မှာယောဂါပိုးကူးစက်ခံရတာကိုတွေ့ခဲ့ရတာပါရခိုင်ပြည်နယ်ဘူးတီတောင်မြို့ကအသက်26နှစ်အရွယ်အမျိုးသားကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကနေပြန်လာတဲ့သူဖြစ်ပြီးရန်ကုန်တိုင်းအတွင်းက10ယောက်ကတော့အိန္ဒိယနိုင်ငံကနေပြန်လာကြတဲ့သူတွေဖြစ်ပါတယ် VOA TV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VOA TV အစီအစဉ်လေးကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်ထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VUE TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းထူးပဲကျေးဇူးတင်ပါရစေ။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။